ကောင်စီတက်ကကရင်မျိုးသားစီယုံ KNU တမချောက်ဒူပလယာခရိုင်ချောက်အင်းစိတ်ကြီးမြို့နယ်ဝင်းရီဒေသရှိမကတာကျေးရွာပရိယတိစာတင်တိုက်ကိုလေရင်နဲ့လာရောက်ဘုံကျဲတိုက်ခတ်ခဲ့ရာစာတင်တိုက်မီးလောင်သွားပြီးဦးစင်းတပါထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒီအကြောင်းကိုအာမီယာတင်ဆက်ပေးထားပါတယ်မကတကြီးရွာပရိယတိစာတင်၌အကြောင်းထိုင်ဆရာတော်ဦးသီရိနန္ဒာကစက်တမလ6ရက်နေ့မနက်အစောပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲခဲ့တဲ့အခြေအနေနဲ့ပတ်သက်ပြီးတော့အခုလိုမျိုးမိန့်ကြားပါဗျ။အဲ့ဒီလေဘိုးမကျဲခင်မှာဆိုတော့နော်အဲ့ဒီအော်တိုဘလာတောင်ရဲကနေလေလာဝဲရတာပေါ့ဘုန်းကြီး။လာဝဲရင်းနဲ့ဘုန်းကြီးကစာတင်တဲ့ဖြစ်တယ်စာတင်တဲ့ဖြစ်ပြီးဆိုတော့အဲ့ဒီကြားထဲမှာအခြေအနေမကောင်းတဲ့ဦးစေးကကျောင်းလုံးနဲ့ကိုကြီးရောက်ပါရထွက်ပြေးရတယ်ထွက်ပြေးပြီးနောက်ပိုင်းမှာကျောင်းမှာဟိုကိုဦးစည်းကြီးကဘာကြံရင်ခဲ့တယ်ကြံရင်ခဲ့ပြီးတာနဲ့အဒီတရက်နေရက်ပေါ့6နှစ်ကြာ9နှစ်ည6နှစ်ကြာဆိုတော့နှစ်နှစ်ခွဲကဘိုးလာကျဲသွားတယ်လေလီနဲ့လာရောက်ဘုံကျဲခဲ့တာကြောင့်စာတင်တိုက်တစ်ခုလုံးပျက်စီးသွားတယ်လို့ဆရာတော်ကဆက်ပြီးမိန့်တော်မူပါတယ်ဒီကပျက်စီးရတော့ကျောင်းတစ်ကြားလုံးမီးလောင်သွားတယ်ရှိသမျှကျောင်းပျက်စီးတွေပါတယ်အကောက်ပေါ့အဲ့ဒီဟိုဆိုင်ကယ်တွေပါတယ်ကွန်ပျူတာတွေပါတယ်ရှိသမျှဟာတွေကိုပျက်စီးသွားတယ်ကိုလုံးမီးလောင်သွားတယ်လေတဲ့ဒါရမို့တော့ဦးစည်းကြီးတပါးနဲ့ထိရှသွားတယ်ခေါင်းနဲ့နဲ့ထိတယ်အနေကြီးပေါ့နော်အနေငယ်ပဲထိသွားတယ်အခုလို့စစ်တပ်ကလေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ရွာသားတွေကစစ်ဘေးလွတ်ရာတောတောင်တွေနဲ့ထိုင်းမြန်မာနယ်စပ်ဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတယ်လို့မကတာကျေးရွာဒေသခံတွေကပြောပါတယ်သိမ်းပေါင်းမြောက်များစွာအကုန်ကြခံပြီးတော့တိဆောက်ထားတဲ့စာတင်တိုက်အခုလိုမျိုးပျက်စီးသွားတဲ့အတွက်ဖြစ်ပေါ်လာတဲ့ခံစားချက်နဲ့ပတ်သက်ပြီးတော့လည်းမကတာကျေးရွာပရိယတိစာတင်တိုက်အကြောင်းထိုင်ဆရာတော်ဦးသီရိနန္ဒာကအခုလိုမျိုးစက်မိန်ပါတယ်ဒါကဘုန်းကြီးနေဖြစ်ဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့လေသူဖြည့်ဖို့ဖြည့်နီးကတော့ဘုန်းကြီးကနေငါရဲလောက်လည်းမလောက်ပဲနဲ့အဲ့ဒီသာသနာရေးတစ်ခုပဲပရိယတိလောက်တစ်ခုပဲလောက်ရဆိုတော့ဘာတစ်ခုမှရောနှောမှုမရှိပဲနဲ့သူကတမင်တက်တက်ဆိုတော့ရေချက်ချင်းရှိနေလားပြည့်တဲ့သဘောလေးပြောလို့ရမှာပေါ့နော်စိတ်ကထိခက်ဘယ်လောက်ထိခက်တယ်လဲဆိုတော့မပြောတော့မပြောနေတော့ဘူးပေါ့နော်တော်တော်လေးထိရတယ်တော်တော်လေးခံစားနေရတာပေါ့ကိုကကြောင်တဲ့ကြောင်လို့ထိထားလာနေရတာဆိုတော့သေးပေါင်းများစွာနဲ့ထောင်ပေါင်းများစွာနဲ့ဒီအကိုကြက်ခံပြီးတော့တိထားလာတဲ့စာသေးတဲ့တကယ်အောင်မြင်မှုဖြစ်လာပြီးဆိုတော့အဲ့ဒီကနံပါတ်1ကစပြီးနံပါတ်10ရောက်သွားပြီးဆိုတော့သူကတုံရထိဟိုပြန်ဖြစ်တဲ့သဘောဆိုတော့တော်တော်လေးစိတ်မကောင်းဘူးပေါ့နော်တော်တော်လေးစိတ်နာသွားတဲ့သဘောလေးပတာပေါ့ပြောမယ်ဆိုရင်တော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့စစ်ကောင်စီတပ်တို့အကြမ်းမှနိုင်ငံအနှံ့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်လေရင်နဲ့ပါဘုံကျဲတိုက်ခိုက်နေတာကြောင့်လူနေအိမ်တွေ၊စာတင်ကျောင်းတွေ၊ဘာသာရေးအဆောက်အအုံတွေဖြစ်တဲ့ဖျားကျောင်း၊ဘုန်းတော်ကြီးကျောင်းတွေလက်နက်ကြီးကြီးထိမှန်ကမီးလောင်ပျက်စီးခဲ့တယ်လို့လူသေဆုံးမှုတွေလည်းနိုင်ငံအနှံ့မှာဖြစ်ပွားနေတာဖြစ်ပါရဲ့ရှင်။